okay ဒါဆိုကျွန်တော် exit နဲ့ထွက်လိုက်ပါတယ် okay ဒါဆိုရင်ကျွန်တော် Microsoft Edge ကိုဖြတ်တယ်ဘာလဲဆိုတော့ကျွန်တော်တို့က PISP ပေါ့နော်တောင်းမလို့နှစ်သက်တယ်လို့ပဲရဲလို့ရပါဒါပေမဲ့ကျွန်တော်ကြိုက်တာကတော့ PISP ကိုတော့ကြိုက်တယ်ဒါကတော့မိမိရဲ့သဘောဆန္ဒပေါ့နော်ဒါကတော့ library ပြပါကိုကဒါတော့အများကြီးပါပဲဗျာနော်ကျွန်တော်ပြောစရာတော့မလိုပါဘူးအများကြီးပါပဲအဲ့တော့နှစ်သက်တဲ့ဟိုပုံစံမျိုးတက်မဲ့ဟိုရှာလိုက်ပေါ့ဗျာနော်နှစ်သက်တဲ့ပုံစံနှစ်သက်တဲ့ဟိုကို innovative video လေးကိုပဲရှာလိုက်ပေါ့အဲ့ဒါဆိုတော့ဒါတော့ပြောစရာအများကြီးမလိုဘူးပေါ့ဗျာနော် okay အဲ့တော့ကျွန်တော်က PISP ကိုကျွန်တော်ကသွားလိုက်ပါနော် PISP နော် okay ဒီမှာ24 million เนาะပုံနေရရှိပါတယ် okay အဲ့တော့ကျွန်တော်ကဖွင့်လိုက်ပါโอเคအဲ့တော့မိမိဒီမှာမိမိနဲ့တက်တဲ့ video final လေး short video final လေး animated video final လေးအဲ့ဒီဟာလေးကိုကျွန်တော်တို့ရှာလို့လဲရတယ်တသိမကွာကိုစိတ်ကြိုက်တရားဝတ်တွေကြည့်ပြီးတော့ဘယ်ပုံကြိုက်တယ်လဲပေါ့နော်ကိုကြက်တဲ့ပုံလေးကိုပဲရှာမလားဘယ်လိုပုံစံမျိုးလေးရှာမလဲအဲ့တော့နှစ်သက်တယ်လို့ပဲရှာဒါကတော့ image ဖြစ်ပါရဲ့နော်ဒါ image ပုံလေးဖြစ်ပါတယ် video ပုံဆိုရင် video ပုံပေါ့နော်အမှကျွန်တော်တို့ picture graphic ပေါ့နော်ဒါမှ sound video နော်အကုန်လုံးရှိပါတယ်အဲ့တော့နှစ်သက်တယ်လို့ကျွန်တော်တို့အနေနဲ့ဘာရှာရင်ကောင်းလဲဆိုတော့ကကျွန်တော်က WAD ရ water ပေါ့ဗျာနော်လွယ်နေတကူပဲကိုကလည်းဒီအင်္ဂလိပ်စာမင်းနဲ့ဆို water တို့ဘာလို့ပဲရတာ okay ဒါဆိုရင်ကျွန်တော် wallpaper လေးတက်လာပါတယ်နော် okay okay ဒီမှာလာမင်းနဲ့ဟိုလေးရှိရနော်ဒါလေးဆိုရင်ခေါင်းတယ် okay အဲဆိုရင်ဒီကောင်ကိုကျွန်တော်တို့က download ဆွဲလို့ရပါတယ်နော် okay အဲ့တော့ဒီမှာ download ဆွဲမယ်သူက920 pixel ပေးမလားကိုဘယ်အောင်ရွေးမလဲပေါ့နော်1080 full FHD ဖြစ်သွားပြီ full HD ဖြစ် high definition ဖြစ်သွားပြီတော့ဒါဆိုရင် definition high definition မရှိဘူး920နဲ့ကျွန်တော် download ဆွဲလိုက် okay okay ဒါဆိုရင်တစ်ခုပြီးသွားပြီ okay နောက်ထပ်တစ်ခုကျွန်တော်ထပ်ဆွဲလိုက်ဒီမှာရေးတကောနော် okay full HD သူက full HD 4K တော့ full HD ဟိုဖြစ်နေเนาะ1410ကျွန်တော်920ပဲကျွန်တော်ဆွဲလိုက်မယ် okay ဒါဆို7လောက်ရှိเนาะ7မိနစ်လောက်ရှိ okay ဒါဆိုရင်တော့ပြီးသွားပြီ video တွေက waterfall တွေကိုရောက်တယ်เนาะ video တွေက waterfall okay အဲ့တော့ခုနအတိုင်းပဲဒီကောင် online မယ် okay ဒါဆို online မေးတော့ထည့်မယ်အပေါင်းလက္ခဏာလေးနှိပ်မယ်အပေါင်းလက္ခဏာလေးနှိပ်မယ်ခုနတော့ waterfall ရဲ့ waterfall နဲ့ကျွန်တော်တို့ခုနတော့က
waterfall နဲ့ strong ထည့်ပြီး waterfall graphic waterfall နဲ့ graphic နော် sorry waterfall okay waterfall ဒီမှာအဲ့ဒါဆိုရင်အားလုံးပဲသိမြင်ထင်ပါတယ် okay နော်ဒီမှာ waterfall okay light animation wallpaper ဖြစ်ပါတယ်ထောက်ပို့ဌာနဖြစ်ပါတယ်ပြည့်ပြည့်စုံစွာကျွန်တော်ဖော်ပြသွားခြင်းဖြစ်ပါတယ် Microsoft Store ကနေဆွဲရတဲ့သူတွေက Microsoft Store ကိုဆွဲပါ Microsoft Store ကနေဆွဲမရတဲ့ library wallpaper ဆိုရင်ယခုလိုနီးနဲ့ post video wallpaper နဲ့အသုံးပြုလို့လည်းရပါတယ်เนาะအဲ့တော့ကျွန်တော်တို့က live wallpaper ထောက်ပို့ဌာနနှစ်မျိုးကိုပြည့်ပြည့်စုံစွာဖော်ပြတဲ့တစ်မျိုးမှာအကယ်၍များကျွန်တော်တို့က Microsoft Store ကိုဖွင့်မရဘူးဝင်မရဘူးဆိုရင် Microsoft Store က support ပေးတဲ့ library wallpaper ကို Funhouse ကနေဆွဲလို့ရတယ်ဆိုတဲ့တကြောင်เนาะ okay ပြီးရင်တော့ library wallpaper ကိုကျွန်တော်တို့ကဟိုကနေဆွဲပြီးတော့ installation လုပ်ပြီးပြီးနောက်ပဲအဲ့ဒါကိုလည်းမကြိုက်ဘူးအဲ့ဒီကောင်ကိုလည်းကျွန်တော်မလုပ်ချင်ဘူးဆိုရင်ဒီ third party software ဖြစ်တဲ့ post video download တာနဲ့post video wallpaper နဲ့ဆွဲလို့လည်းရတယ်ဆိုတာအကြောင်းကိုကျွန်တော်ဖော်ပြခြင်းဖြစ်ပါတယ်เนาะ okay အားလုံးပဲကျေးဇူးတင်ပါတယ်နောက်မလက comment တို့ဒီမဟုတ် messenger ကိုလာရောက်မင်းမြဲနိုင်ပါနဲ့ခင်ဗျ